စကားပြောတဲ့မူနာပုံစံ30နှစ်ဖြစ်ပါတယ်ဒီခါမှတော့ကျွန်တော်တို့က what are the chances of ing ဒီလိုလိုချင်းကြောင့်ဘာအကျိုးရှိလာမလို့လဲဆိုတဲ့အသုံးကိုလေ့လာမှာဖြစ်ပါတယ်ခင်ဗျာကြည့်အောင်ပါ what are the chances of ing ဒီလိုလိုချင်းကြောင့်ဘာအကျိုးရှိလာမလဲဥပမာလေးကြည့်အောင်ပါ what are the chances of getting this job ဒီလိုရချင်းကြောင့်ဘာအကျိုးရှိလာမလဲ what are the chances of studying different cultures တို့ကြီးရဲ့ဝေဖန်ထားတဲ့ယဉ်ကျေးမှုတွေကိုလေ့လာခြင်းကြောင့်ဘာအကျိုးကျေးဇူးရလာမလဲ What are the chances of meeting with your boastful friends? မင်းရဲ့ကြွားတဲ့တကယ်ချင်းတွေနဲ့တွေ့လို့ဘာအကျိုးကျေးဇူးရလာမလဲ What are the chances of sitting in meditation for a long time? အချိန်ကြာကြီးတရားထိုင်လို့ဘာအကျိုးကျေးဇူးရလာမလဲ What are the chances of saying the rosary on time? Rosary ဆိုတော့ပတိပေါ့နော် Saying the rosary ပတိစိတ်တာပြောတာပါ။ပတိအချိန်မှာစစ်ခြင်းကြောင့်ဘာအကျိုးကျေးဇူးများရလာမလဲWhat are the chances of keeping this amulet whatever I go? Amulet ကအဆောင်ဖြစ်ပါတယ်။အသွားလျာနေရာမှာဒီအဆောင်ကိုဆောင်သွားလို့ဘာအကျိုးကျေးဇူးရလာမလဲ What are the chances of having my pet red pine pemmice? Pemmice လက္ခဏာဆရာပေါ့နော်။လက္ခဏာဆရာနဲ့ကျွန်တော်လက္ခဏာကိုစစ်ဆေးလို့ဘာအကျိုးကျေးဇူးရလာမလဲ။ဒါကတော့ pattern 32ပေါ့နော်။စကားပြောလို့တော့ပုံစံ30နှစ်ဖြစ်ပါတယ် What are the chances of ING ဒီလိုလိုချင်းကြောင့်ဘာအကျိုးကျေးဇူးရလာမလဲဆိုတဲ့အသုံးကိုလေ့လာခဲ့ကြတာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်